ဒီနေ့ကျွန်တော်တို့ကလည်းပဲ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 ဒီနေ့ကျွန်
ယူဖို့ရင်ခုန်နေပါပြီဆိုတာကိုကျွန်မယုံကြည်ပါတယ်ရှင်ကျွန်မအန်စင်တွေလည်းပဲရင်ခုန်နေပါပြီအဲကြောင့်မလို့ကျွန်မအချင်းမဆွဲတော့ပါဘူးဒီကနေ့ wine business ဆိုတဲ့တင်ညာရောက်ကိုလာရပြမြဝေပေးမယ်လီတာကြီးစဖက်ရရသူရှင်ဖိုးဝင်းကိုဟုတ်ကိုဖိတ်ခေါ်ပါတယ်ရှင်โอเคမင်္ဂလာပါမင်္ဂလာပါမင်္ဂလာပါ မင်္ဂလာပါ โอ้โหအစင်းသိပြီလားသိပါပြီဖြစ်ပြီလို့ယုံကြည်ပါရတယ်โอ้โหအရင်ရင်ခုံနေဆိုတော့ဒီနေ့မှာကျွန်တော်မိတ်ဆွေများအားလုံးကိုကျွန်တော်ကနေပြီး why business ပေါ့ဘာလို့စီးပွားရေးလုပ်ရမှာလဲဆိုတော့ကောင်းစင်နဲ့ပညာလာတင်ပေးမှာဖြစ်ပါတယ်ဆိုတော့ wow project မှာကြည့်ရှုနေတဲ့မိတ်ဆွေများအားလုံးကိုလည်းပဲမင်္ဂလာပါလို့နှုတ်ဆက်တယ်ပေါ့နော်ကျွန်တော်ဒီပညာကိုဘာဖြစ်လို့တင်ပြဖို့ရည်ရွယ်ရည်ရွယ်ဖြစ်တာလဲဆိုရင်ဒါကျွန်တော်တို့ဖွဲ့စည်းတဲ့မှာဆိုလို့ရှိရင်လူငယ်တွေများတယ်ကျွန်တော်လည်းပဲလူငယ်တယောက်ပေါ့အများစုကဆိုလို့ရှိရင်စိတ်ခံစားချက်တွေကိုတုံးပြီးတော့မှအလုပ်လုပ်ကြဆိုတော့ဒီနေရာမှာကျွန်တော်ကနေပြီးတော့မှဆက်ဆက်စမိုးစီးပွားရေးမှာအောင်မြင်ဖို့အတွက်ကိုယ်မှာရှိရမယ် business မှာတယောက်ရဲ့ကျွန်တော်တို့တွေးခေါ်ပိုင်းဆိုင်ရာ business မှာတယောက်ရဲ့လိုအပ်တဲ့တိနားလည်ထားရမယ့်အချက်တချို့ကိုကျွန်တော်ကနေလာတင်ပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့နာမည်ကတော့ Wingo လို့ခေါ်ပါတယ်ဒီရက်စီပွားရေးနဲ့မိတ်ဆက်ပေးတဲ့သူကတော့ကျွန်တော်ရဲ့ apply အမမီဒီမီဒီအင်ဖြစ်ပါတယ်ခင်ဗျာโอเคเนาะကျွန်တော်ရဲ့အချက်လီဒါဖြစ်တယ်လီဒါကြီးကိုတက်နိုင်ဦးနေဒိုင်မွန်လီဒါအမမယမင်းခိုင်ကိုလည်းပဲအရန်ကျေးဇူးတင်ပါတယ်ဒါကတော့ကျွန်တော်ရဲ့နီးပြားဖြစ်ပါတယ်blue diamond ရလို့ရှင်မတ်ဇူလိုင်ဝင်းဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ apply နေအားလုံးကိုပရမဥစွာအထုနမကျေးဇူးတင်ပါတယ်လို့အဲကျွန်တော်ကနေပြောရှင်တာပေါ့နော်ဘာလို့လဲဆိုရင်ဒီနေ့ကျွန်တော်ကိုယ်တိုင်လည်းပဲအရန်တော့မှအသက်ငယ်တယ်အတွေ့အကြုံလည်းပဲနေပါတယ်နော်လူမျိုးစီးပွားရေးကိုလာပြီးလုပ်တဲ့ခါမှာဆိုလို့ရှိရင်လုံမာတာတွေပြောမာတာတွေမတိတာတွေအခက်ခဲတွေအဟိုအများကြီးပဲနော်business မှာတယောက်ဖြစ်လာဖို့အတွက်ဆိုလို့ရှိရင်ဒီလိုမျိုးလူတွေအများကြီးနေပေါ့နောက် marketing စီးပွားမှာကျွန်တော်လာပြီးတော့မှအလုပ်လုပ်ဖို့ဆိုလို့ရှိရင်ကျွန်တော်မှာဆိုလို့ရှိရင်လည်းပဲအားနည်းချက်တွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်ကနေပြီးဆက်ဆက်မိုးစီးပွားမှာလောက်ပြီးလာတဲ့ရက်ကနေစပြီးတော့မှအောင်မြင်လာတဲ့အထိပဲနော်အဖက်ဖက်ကနေပြီးတော့မှနော်ကိုနားမလည်တာတွေရှိတယ်ကိုမသိတာတွေရှိတယ်ဒါကိုရဲ့ upline တွေကနေပြီးတော့မှအဖက်ဖက်ကနေကူညီပြီးရှင်းပြပေးလာတာပေါ့ဟုတ်ပြီဆိုတော့ကျွန်တော်ကနေပြီးတော့မှဒီနေ့ရဲ့ကောင်းစဉ်လေးကိုတွားမယ်။ဒီနေ့ရဲ့ကောင်းစဉ်မှာဆိုလို့ရှိရင်ပရမအုပ်စုနံပါတ်1ကျွန်တော် business မှာတယောက်အနေနဲ့ကျွန်တော်နားလည်ရမယ့်အရာဒီကျွန်တော် income model ဖြစ်ပါတယ်။ win-win စီးစီးမှုပုံစံဖြစ်ပါ။နော်။ကျွန်တော်စီးပွားရေးလာပြီးလစ်လာပြီးဆိုလို့ရှိရင်လူတယောက်မှာကျွန်တော်ဒီ win-win စီးစီးမှုပုံစံကိုနားလည်ဖို့ဆိုတာအရင်ရေးကြည့်တယ်။အထူးသဖြင့်ကျွန်တော် company ကြောင်းကိုစပြီးလစ်လာပြီးဆိုတဲ့ကကျွန်တော်ဒီစာမျက်နှာလေးရှင်းပြတယ်။ business မှာတယောက်business မှာတော်တော်များများတည်လဲပဲဒီစာမျက်နှာလေးကိုကျွန်တော်ရှင်းပြပြီးတော့မှကျွန်တော်စီးပွားရေးနဲ့ပတ်သက်တာတွေကိုမျှဝေလေးရှိတယ်ဒီမှာဆိုလို့ရှင်ဝင်ငွေပုံစံဝင်ငွေပုံစံမှာဆိုလို့ရှင်ဘာတွေရှိလဲခင်ဗျာမနေ့နှစ်မျိုးရှိတယ်ပထမတစ်မျိုးက active income ဒုတိယမျိုးက passive income passive income ဖြစ်တယ်ကျွန်တော်ကဝင်ငွေစီးစီးလေးပုံစံကိုအရင်ဥစွာနားလည်ဖို့လိုပါကျွန်တော်80 income နဲ့ passive income ကိုကျွန်တော်အပိုင်း၄ပိုင်းခွဲလိုက်တဲ့ ESBI ဒီမှာဆိုလို့ရှိရင်ကျွန်တော်နေစာလက္ခဏာသမားဝင်ထမ်းတွေအများစုပိုင်ဆိုင်နေနေစာလက္ခဏာအလုံးလုံးတယ်ကိုယ့်ရဲ့အရှင်ကိုယ့်ရဲ့ခွန်အားနဲ့ပဲလေးပြီးတော့မှအလုံးလုံးနေမယ်ဆိုရင်ကျွန်တော်ရတဲ့ဝင်ငွေဒီ80 income ပဲဖြစ်မယ်ကျွန်တော်အမြဲတမ်းအလုံးလုံးမှကျွန်တော်ဝင်ငွေရမယ်ရမလားရပါတယ်ခင်ဗျာကျွန်တော်ကပညာသင်မယ်ပြန်ဖြေပေးပြီးရင်လိုက်တွေးမယ်ရလားခင်ဗျာရပါတယ်ဘာလို့လဲဆိုရင်ကျွန်တော်ကစီးပွားရေးနဲ့ပတ်သက်တာကိုကျွန်တော်တင်းပါအိုးโอเคတယ်နော်โอเคဟုတ်ပြီဆိုတော့
နေစာလခသာသမားအများစုခလဲကြတော့ကျွန်တော်ရဲ့အချိန်နဲ့ကျွန်တော်ရဲ့ခွန်အားနဲ့ကိုပဲကျွန်တော်လေးပြီးတော့မှပတ်စံရှာရတယ်ကြောက်ခံစားခွင့်တော့ရတယ်ဒါပေမဲ့အရန်နေတယ်မချမ်းသာဘူးဘဝမပြောင်းလဲဘူးဟုတ်တယ်မလားကျွန်တော်ကိုယ်တိုင်လည်းပဲနေစာလခစားအလုတ်ကလာခဲ့တဲ့သူတယောက်ပဲဆိုတော့ကိုယ်တိုင်ကလည်းဒီအချက်ကိုနားလည်ရမယ်ကိုဒီ business မှာတယောက်ဖြစ်ရှင်နေဆိုရင်ဒီနေ့ကိုရနေတဲ့ဝင်ငွေဒီကိုဒီနေစာလခစားဝင်တန်းဖြစ်နေမယ်ဆိုရင်ကိုရဲ့ဝင်ငွေက80 income နဲ့မှာပဲဝင်ငွေကအကန့်အသတ်ရှိပြီးဝင်ငွေကနည်းနည်းပဲရတယ်နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တပိုင်းတနိုင်စီးပွားရေးလုပ်ငန်းရှင်အသေးစားတွေလည်းပါမှာပေါ့နော်ကျွန်တော်ကကိုပိုင်ဆိုင်တသေးလေးတွေဖွင့်တာကိုပိုင်အရင်းနှီးတသေးလေးတွေဖွင့်တာအဲ့လိုဆိုလို့ရှိရင်လည်းပဲ80 income နဲ့မှာပါမှာပဲဆိုတော့ဘီနဲ့အိုက်ကိုကျွန်တော်ဖေးစီ income လို့သတ်မှတ်ကြတယ်အများစုဆိုလို့ရှိရင်ဒါ business owner ပေါ့နော်စီးပွားရေးလုပ်ငန်းရှင်အကြီးစားတွေအရင်နှီးရှိတဲ့သူတွေကျွန်တော်ပတ်ဝန်းကျင်မှာဆိုလို့ရှိရင်လည်းပဲအရင်နှီးရှိတဲ့သူတွေအများကြီးရှိတယ်ဟုတ်တယ်မလားဟုတ်ပါတယ်အခုကျွန်တော်အနီးနားပတ်ဝန်းကျင်မှာဆိုလို့ရှိရင်အဆောင်ပိုင်ရှင်တွေရှိတယ်ဒါမှမဟုတ် saving PC ပိုင်ရှင်တွေရှိတယ်သူတွေကို business owner တွေလို့ကျွန်တော်သတ်မှတ်လို့မရဘူးလားရတယ်ရတယ်ဘာလို့လဲကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့အဆောင်ပိုင်ရှင်ကိုလတိုင်းအိမ်လာခပေးရတယ်အဆောင်ပိုင်ရှင်နေမကောင်းဖြစ်လဲပေးရတယ်အဆောင်ပိုင်ရှင်အိမ်မှာလာမတောင်းလဲလွှဲပေးရတယ်ဟုတ်ပါတယ်သူအလေခီးတွားနေလဲပေးရတယ်အဲ့ဒါဖေးစီအင်ခါဖေးစီအင်ခါဆိုတာခလဲကြတော့အလုံးလုတ်ပြီးတွားရင်အဲ့ဒီအလုတ်ကိုအမြဲတမ်းလုတ်ဆရာမလို့ဒါပေမဲ့အချိုးခံစားခွင့်အမြဲတမ်းရမယ်ကောင်းလားခင်ဗျာအကိညီကိုမမတွေကကိုဘဝမှာကိုကဘယ်နေရာမှာရှိပြီးကိုဟာဘယ်နေရာကိုရဖို့အတွက်လုတ်နေတယ်ဆိုတာကိုသိလားခင်ဗျာလက်ရှိကျွန်တော်ရှိနေတဲ့နေရာဒီ80 income မလားမှန်ပါရဲ့ကျွန်တော်လိုချင်တဲ့အရာက80 income ပါ80 income လို့မျိုးကျွန်တော်ကလိုချင်တာချမ်းသာတဲ့တတိယအများစုရတဲ့အချိုးခံစားခွင့်လို့မျိုးချမ်းသာတဲ့တတိယရတဲ့သူတို့ရဲ့ရပိုင်ခွင့်တွေလို့မျိုးကျွန်တော်ကလိုချင်တာနော်ဒါဟာကျွန်တော် basic အခြေခံဖြစ်ပါတယ်နော်ဝင်ငွေပုံစံကိုကျွန်တော်နားလည်မှလည်းပဲစီဘာရေးဈေးကွက်ထဲကိုကျွန်တော်တွားလို့ရမှာ။နော်။ဒီနေ့ပဝင်းကျင်မှာအလုပ်တွေအများကြီးမရှိဘူးလား။ရှိပါရဲ့။အော်အလုပ်တွေအများကြီးပဲ။ဒါပေမဲ့အလုပ်ကိုင်တွေအားလုံးကိုကျွန်တော်ကဝင်ငွေစီးစင်းမှုပုံစံတွေကိုနားလည်တယ်ဆိုရင်ဘယ်အလုပ်ကဘယ်လိုဝင်ငွေရတယ်ကျွန်တော်သိလို့ရတယ်။နေစာအလုပ်ကဘယ်လိုဝင်ငွေရတယ်။လက်ပင်မှာရောင်းတဲ့ဈေးဆိုင်ကဝင်ငွေဘယ်လိုရတယ်ဟုတ်တယ်မလား။စေယုံပိုင်ရှင်ဝင်ငွေဘယ်လိုရတယ်ဒါတည်းကျွန်တော်ခွဲခြားပြီးတော့မှကျွန်တော်နားလည်မယ်ဆိုလို့ရှိရင်ဒါကျွန်တော်စီးပွားရေးလုပ်ဖို့အတွက်ကိုကိုကိုစီးပွားရေးသမားတယောက်ဖြစ်လာစေဖို့အတွက်အများကြီးအထောက်အကူပြုမှာဖြစ်ပါတယ်။ဟုတ်ပါတယ်။ဟုတ်ပြီ။ဆိုတော့နံပါတ်1နံပါတ်2ခလဲကြတော့ why business why ဘာကြောင့်လုပ်ရလဲ။ဘာကြောင့်လုပ်တင်လဲခင်ဗျ။ကျွန်တော်စီးပွားရေးဘာကြောင့်လုပ်တင်လဲခင်ဗျ။ဟုတ်တယ်။ဘာကြောင့်ကျွန်တော်စီးပွားရေးလုပ်တင်လဲဆိုရင်ကျွန်တော်ရေလောင်းပေးနေတဲ့တစ်ပင်ကကျွန်တော်ရဲ့ကိုယ်ပိုင်တစ်ပင်မဟုတ်လို့ပဲခင်ဗျာဟုတ်ပါဘူးကျွန်တော်ရေလောင်းပေးနေတဲ့တစ်ပင်ကတထေးရဲ့တစ်ပင်ဖြစ်နေလို့ခင်ဗျာဟုတ်ပါဘူးတထေးရဲ့တစ်ပင်ကိုပဲရေလောင်းပေးနေမယ်ဆိုရင်တထေးပေးသလောက်ပဲရတယ်ဟုတ်ပါဘူးမှန်လားမှန်ပါတယ်ခွေးကျွန်တော်နေစာလက္ခဏာအလုပ်တွေလုပ်တယ်စ조사တယ်အပင်ပန်းခံတယ် OT တွေစင်းတယ်မိုးလင်းကမိုးရှုပ်လုပ်တယ်နိုင်ငံခြားတွေတွားတယ်ဒါပေမဲ့ကျွန်တော်ရေလောင်းပေးတဲ့တစ်ပင်ကတထေးရဲ့တစ်ပင်ဖြစ်နေရလေ။မှန်ပါလေ။အတီးတီးလာတော့တထေးစားတယ်။မှန်ပါလေ။တထေးသားသမီးတွေအဆင်ပြေနေရော။တထေးကတော့ကောက်ကောက်မွမွနေရတယ်မလား။မှန်ပါလေ။ကျွန်တော်ဘဝတွေကရောကို့ရွာမှာနေတဲ့ကို့မိသားစုတွေရဲ့ဘဝတွေကရောတကယ်လက်တွေအပင်ပန်းခံရတာကိုတွေမဟုတ်ဘူးလား။မှန်ပါလေ။တကယ်လက်တွေနေပူထဲမှာလောရတာကိုတွေမဟုတ်ဘူးလား။မှန်ပါလေ။ဟေးကိုတွေလောက်ရပြီကိုတွေဘဝမလိုဖြစ်နေလေ။နင်ငယ် why business ဘာကြောင့်လဲကျွန်တော်ရဲ့တစ်ပင်ကိုကျွန်တော်ရေမလောင်းပဲနဲ့ကျွန်တော်ရဲ့အနာဂတ်ကိုကျွန်တော်ပိုင်မလားပိုင်ဘူးတထေးရဲ့တစ်ပင်ကိုပဲကျွန်တော်ရေသွားလောင်းပေးနေတယ်တထေးရဲ့စီးပွားရေးကိုပဲကျွန်တော်သွားပြီးတော့မှလုပ်ပေးနေတယ်အားလက်တဲ့အချိန်မှာကိုယ့်ရဲ့စီးပွားရေးကိုကိုယ်လာမလုပ်ဘူးဆိုရင်ကိုယ့်ရဲ့အနာဂတ်ဘယ်လိုလွတ်မြောက်မလဲဘယ်လိုမှလွတ်မြောက်ဖို့မရှိဘူးဟုတ်တယ်မလားကျွန်တော်ကိုယ်တိုင်လည်းပဲထိုင်းနေကောင်မှာနေစာလက္ခဏာစာအလုပ်လုပ်ခဲ့တာပဲကျွန်တော်လည်းလုပ်တယ်ကျွန်တော်လာစူးစားတယ်ကျွန်တော်ဆိုလို့ရှိရင်ထိုင်းနိုင်ငံမှာနေစာလက္ခဏာစာလို့ကော်ဆန်းအလုပ်ကိုကျွန်တော်လုပ်ရတယ်ကော်ဆန်းပညာလို့ပေါ့ကျွန်တော်လုပ်တယ်စူးစားတယ်အပင်ပန်းခါတယ်ငငယ်လေးတည်းကကျွန်တော်လာလုပ်တယ်ဒါပေမဲ့ဘာအခွင့်အရေးမှမရှိကျွန်တော်အသက်13နှစ်တည်းကကျွန်တော်လုပ်တယ်ကျွန်တော်ရဲ့အသက်18နှစ်ဖြစ်လာတယ်ကျွန်တော်ဘဝမှာဘာအခွင့်အရေးမှမရှိဘူးခင်ဗျ
ဘာလို့လဲကျွန်တော်လောင်းပေးနေတဲ့တိပင်ကတတိယတိပင်ဖြစ်လို့ကျွန်တော်ကော်ဆန်းလုပ်တယ်ကွင်တိုတိုက်တွေစောက်တယ်အိုးတိုက်လက်လက်လေးတွေစောက်တယ်စောက်လို့ပြီးတော့တတိတွေကအစင်သင့်လာနေတယ်ကျွန်တော်ကတော့ကျွန်တော်ဒါမကောင်းတဲ့နေရာမှာနေရတယ်ပေါ့ဘဝကအဲ့လိုမျိုးပဲသူများနိုင်ငံမှာလာတယ်စာဝိနေရေးတွေအလုံးလုံးတယ်တိတ်ချပါတယ်ဒီကျွန်တော်တွေအားလုံးကအရှိကံဘဝမှာရှိနေတယ်ကျွန်တော်အားလုံးကနေစာလက္ခဏာစာမှာလုပ်တဲ့သူတွေကြီးပဲကျွန်တော်လည်းပဲနေစာလက္ခဏာစာအလုံးလုပ်တဲ့နေရာကတက်လာတာပဲဒါပေမဲ့အားလုံးကိုသိစေချင်တာအားလုံးရဲ့ယဉ်ပတ်တဲ့မှာ why ကိုဘာကြောင့်လုံရမှာလဲဆိုတာကိုပြပြတာတာသိစေချင်တယ်ကိုဘဝမှာကိုအမြဲတမ်းသူများရဲ့အလုပ်ကိုလုပ်ပေးလာတာတတိတိအဆင်ပြေသွားပြီကိုဘဝဘာမှမပြောင်းလဲဘူးလေဟုတ်ပါတယ်ကိုဒီနေရာမှာပဲကိုအမြဲတမ်းနေနေမယ်ဆိုရင်ကိုဘဝဘယ်တော့ပြောင်းလဲမလဲပြောင်းလဲပါဘူးအခုဒီကိုဆုံးပြချက်မချနိုင်ဘူးကိုဘာလို့စီးပွားရေးလုံးလုံးလုပ်ရမှာမှာအခုဒီကိုမှမသိသေးတာတေချာတဲ့တတိရဲ့အလုပ်ကိုပဲလုပ်ပေးရမှာပဲဟုတ်ပါတယ်ကျွန်တော်ဆိုရင်အယံပင်ပါနဲ့မိုးလင်းကမိုးဆိုဟိုတနေ့လာဆိုအလုပ်မသွားရှင်တော့ဘူးအယံပင်ပါနဲ့အရန်ကမှနာကျင်နေတယ်ကြိတ်ခဲနေတယ်တွားရတာပဲတကယ်တကယ်ပင်ပန်းမှုရဲ့အကျိုးရလဲကျွန်တော်တတိပဲရတယ်ကျွန်တော်မရဘူးကျွန်တော်ဆိုရင်နေစာလခစားလို့ရတယ်ဘဝအရန်စိတ်နာတယ်ဘာလို့လဲကျွန်တော်ကဘာဖြစ်လို့အမြဲတမ်းသူများရှမ်းတာဖို့အတွက်ပဲအလုံးလုံးပေးနေရတာလဲတေးကြတယ်တတိဆိုလို့ရှိရင်လည်းပဲကျွန်တော်လစာပေးတယ်ကျွန်တော်ကောင်းကောင်းကောင်းပဲဘာလို့လဲသူ့ရဲ့အလုပ်ကိုလုပ်ပေးနေလို့မှန်လားကျွန်တော်လုတ်ပေးတဲ့အချိုးအမြတ်ကသူ့အတွက်အများကြီးရမှကျွန်တော်ကိုလက်သေးခွန်လောက်လေးပြန်ပေးတာကျွန်တော်ကိုနည်းနည်းလေးပြန်ပေးတာကျွန်တော်ဘုရားမပြောင်းလဲဘူးလေတတိယဘုရားပြောင်းလဲသွားတယ်ကျွန်တော်ကတော့ဆုံးဖြတ်ချက်ရှာတယ်တစ်ချိန်တုန်းကတော့ကျွန်တော်ရဲ့စာဝိနေရေးအတွက်ကျွန်တော်ဟာတတိယတစ်ပင်ကိုရေလောင်းပေးခဲ့တယ်ဒါပေမဲ့ကျွန်တော်ရဲ့အနာဂတ်ဆိုတာကိုကျွန်တော်တွေးတက်လာတဲ့အချိန်မှာကျွန်တော်ရဲ့ကိုယ်ပိုင်တစ်ပင်ကိုကျွန်တော်ရေလောင်းမယ်လို့ဆုံးဖြတ်တယ်ခင်ဗျာမေရှိလို့ဆိုရင်ကတတိယတစ်ပင်ကိုပဲရေလောင်းပြီးအချိန်ကုန်နေမလားကိုယ့်ရဲ့အားလက်ချင်မှာကိုယ့်ရဲ့တစ်ပင်ရေလောင်းမလားကိုယ့်ရဲ့တစ်ပင်ရေလောင်းမယ်ဟုတ်တယ်ကိုယ့်ရဲ့အနာကက်တွေကိုယ့်ရဲ့အနာကက်တစ်ပင်ကိုကိုယ်ရေလောင်းပြီးတော့မှကိုယ့်ရဲ့စီးပွားရေးကိုစနစ်ကျကိုလုပ်ဖို့မလိုဘူးလားလိုပါတယ်အရန်လိုတယ်ဟုတ်ပြီဆိုတော့နံပါတ်3ဒီနေ့ကိုယ်ပိုင်စီးပွားရေးလုပ်ပြီဆိုတဲ့နေရာမှာကိုယ့်ရဲ့အချိန်မှာကိုယ်ပိုင်စီးပွားရေးလုပ်တဲ့သူတွေရောရလက်တွေမရှိဘူးလားရှိတယ်ရှိတယ်ဆက်စပ်မိုးစီးပွားရေးမှာဆိုလို့ရှိရင်ကျွန်တော်အရန်ကမှအေရောဖြစ်တယ်ကျွန်တော်ရဲ့စံပြခေါင်းဆောင်တွေဖြစ်ပါတယ်မှာဆိုလို့ရှိရင်လာကြည့်ဂွိဆမင်းဟုတ်တယ်မလားဟုတ်ပါတယ်ဂွိဆမင်းလက်ရှိဆိုလို့ရှိရင် blue diamond ရာတို့ခင်ဗျာဝိုးတလောက်ကိုဘတ်ငွေတန်းနဲ့ချီပေးရတယ်ဝိုးသူစီးတဲ့ကားကဘတ်ငွေ၅တန်းတန်တယ်ခင်ဗျာဝိုးဘတ်ငွေ၅တန်းကျွန်တော်တွတ်ဖူးတယ်ကျွန်တော်နေစာလက္ခဏာအလုပ်မှာလုပ်တယ်တလောက်ကို1000ချော်ရမယ်နှစ်လုံးမှတသိန်းကျော်ပဲရမယ်စေနှစ်လုံးမှတန်းကျော်ပဲရမယ်အဲ့ဒီကားတစီမျိုးပိုင်ဖို့မိတ်ဆွေနောက်ထပ်အနှစ်50အလုပ်လုပ်ရမယ်မိတ်ဆွေရဲ့အသက်ကလက်ရှိအနှစ်20ဆိုရင်မိတ်ဆွေအသက်80မှအဲ့ဒီကားတစီမိတ်ဆွေပိုင်မယ်အဲ့ဒါကျွန်တော်ဝင်ငွေတွေပဲကျွန်တော်တွက်ပြတာကျွန်တော်ထွက်ငွေမတွက်ပြဘူးမှန်လားမှန်ပါတယ်နေစားလက်ခစားအလုပ်လုပ်မယ်ဆိုဒါတွေကကျွန်တော်တို့အတွက်စိတ်ကူးတောင်ရင်လို့မရဘူးမှန်လားအိမ်မထဲမှာတော့မလုံမရအောင်ဒါမျိုးကမျိုးဟုတ်လားဟုတ်ပါတယ်ကိုပိုင်စီးပွားရေးလာလို့တုံးနှစ်ရတယ်ခင်ဗျာဒီပါဆိုလို့ရှိရင်လုံးဝစံပြဖြစ်တယ်ကရင်တိုင်းရင်သား Black Diamond ရလို့ရှိရင်ဒါကြီးကိုင်းမင်းချောက်ဟုတ်တယ်မလားဟုတ်ပါတယ်ကိုင်းမင်းချောက်ဆိုလို့ရှိရင်လက်ရှိတလောက်ကိုဘတ်တန်းခွဲတွေရတယ်ကိုင်းမင်းချောက်ဦးစီးတဲ့ကားကဘတ်ငွေ၄တန်းကျော်တယ်ခင်ဗျာကိုင်းမင်းချောက်ဦးပြောတဲ့စကားတခုကျွန်တော်မှတ်ထားတယ်သူပြောတယ်အခုလက်ရှိအခုစီးနေတဲ့ကားအခုရဲ့3လစာပဲရှိတယ်တဲ့ဟေးဒါ business man တယောက်ရဲ့ရပိုင်ခွင့်တွေးဘူးတယ်ကျွန်တော်ဘာဖြစ်လို့ဝင်ဝင်အကဲအသက်မရှိကျွန်တော်ဖန်တီးရမှာလဲကျွန်တော်ဘာမှကျွန်တော်ရလက်တွေအများကြီးလို့ရှင်တယ်လေကျွန်တော်ရဲ့ဝင်ငွေတွေကလုံးဝကန့်တက်ချက်ရှိတယ်ကိုယ့်ရဲ့အချိန်မှာကိုပိုင် CEO ရေးလုပ်ပြီးရလက်တွေအများကြီးရတော့တယ်မရှိဘူးလားရလက်တွေအများကြီးရတယ်ချစ်တဲ့မိသားစုတွေကိုလည်းကောင်းကောင်းမွန်မွန်ထားနိုင်တယ်ကိုအနာကက်လည်းပဲလာပါတယ်ဒီမှာဆိုလို့ရှိရင်တတိယမြောက်လီတာနော်အရန်ကမှဆံပြဖြစ်ပါတယ်ကျွန်တော်ရဲ့နီးပြဖြစ်တယ် blue diamond ဖြစ်ခြင်းမဇူလိုင်ဝင်ဖြစ်ပါတယ်ခင်ဗျာမဇူလိုင်ဝင်ပါရထူးလဲတလောက်ဘယ်နှသိန်းရလဲခင်ဗျာ10ဟေးဘတ်10သိန်းရတဲ့ blue diamond လီတာအမကထိုင်းနိုင်ငံမှာဘတ်10တန်းတန်းအိမ်နဲ့နေပါတယ်ခင်ဗျာနေသူများနိုင်ငံမှာ
တချိန်လုံးကထိုင်းနိုင်ငံမှာအိမ်အကူလုံးအင်ဖော်လို့လာလို့တာပဲအမျိုးသမီးငယ်လေးတယောက်ပဲထိုင်းနိုင်ငံမှာလာတယ်အိမ်ဖော်အလုပ်လုပ်တယ်တလားကိုတပေါင်းချော်ပဲရတယ်အရင်တော့ကတော့အချိန်မှာကျွန်တော်ပြောခဲ့တယ်လို့မျိုးပဲကျွန်တော်အဲ့ဒီအင်ကားထဲမှာပဲတထေးရဲ့တပင်ကိုပဲရေလောင်းပေးတဲ့အမျိုးသမီးတယောက်ဒါပေမဲ့သူ့ဘဝကိုသူနားလည်လာတယ်သူ့ဘဝရဲ့ဝိုင်းကိုသူနားလည်လာတယ်ဝိုင်း business သူဘာလို့စီးပွားရေးလုပ်ရမှလဲဆိုတော့သူနားလည်လာတယ်နေစားလာကားစားလို့မှာပဲသူနေနေမယ်ဆိုရင်သူ့ဘဝမပြောင်းလဲဘူးဆိုတော့သူနားလည်လာတယ်ကိုပိုင်စီးပွားရေးကိုစတင်ပြီးတော့မှလာစူးစားတယ်ခင်ဗျဒီနေ့ဆက်ဆက်စမိုးစီးပွားရေးမှာကိုပိုင်စီးပွားရေးလာလုပ်ပြီးတော့မှအချိန်3နှစ်ကနေ9နှစ်တုန်းမှတလကိုဘတ်ငွေ8သိန်းနဲ့ဘတ်ငွေ8တန်းတန်းအိမ်နဲ့နေနိုင်ပါတယ်ခင်ဗျအယံဆံပြားဖြစ်တယ်ဆိုတော့ပဝင်းချင်မှဆိုလို့ရှိရင်လည်းပဲကိုရဲ့အချိန်မှာလာစားဝင်ငွေတွေတလကို2သိန်း3သိန်း4သိန်းရနေခေါင်းဆောင်တွေအများကြီးမရှိဘူးလားကျွန်တော်အဟိုပဝင်းကျင်မှာဆိုလို့ရှိရင်လည်းပဲကိုပိုင်စီးပွားရေးလုပ်နေတဲ့သူတွေအများစုမချမ်းသာဘူးလားချမ်းသာတယ်မိတ်ဆွေတို့ကရောချမ်းသာကျင်တာလားစင်ရဲကျင်တာလားချမ်းသာကျင်တယ်အေးချမ်းသာကျင်တာလေချမ်းသာကျင်ရင်ချမ်းသာတဲ့သူတွေလုပ်နေလို့မျိုးလုပ်ရမှာဟုတ်တယ်မလားဟုတ်ပါတယ်အရန်ရေးကြည့်တယ်အဲ့လိုတွေးတက်တယ်ဆိုရင်အရန်တော့နေပြီနံပါတ်၄ဒီကောင်းစင်နည်းနည်းလေးထူးဆန်းနေတော့စီးပွားရေးကိုနားလည်ရှင်းတဲ့ကျွန်တော်အရှိမကျွန်တော်ပြောသွားပြီးတဲ့အကြောင်းအရာတွေအားလုံးကိုနားလည်တဲ့ပြင်ကျွန်တော်ကစီးပွားရေးလုပ်မယ်ဆိုရင်ကိုလုပ်မယ်စီးပွားရေးကိုလည်းနားလည်ဖို့လိုတယ်။ဘာလို့လဲ။ကျွန်တော်ကအရင်တုန်းကဆိုလို့ရှိရင်ကျွန်တော်ကကော်ဆန်းလုပ်တယ်။ကျွန်တော်ကော်ဆန်းလုပ်တော့နေ့တိုင်းသဲတွေ၊ကြောက်တွေ၊တန်တွေဘီလက်မြေတွေနဲ့ကျွန်တော်လုပ်ရတယ်။သဲတွေစကားပြောတတ်တယ်ထင်လား။တန်တွေကရောစကားပြောတတ်တယ်ထင်လား။ဘီလက်မြေတွေကတော့စကားပြောမလားပြောဘူးဒါပေမဲ့ဒီနေ့ကျွန်တော် network marketing စီးပွားရေးကျွန်တော်လုပ်တယ်ကျွန်တော်လူတွေနဲ့အလုပ်လုပ်ရတယ်ခင်ဗျလူတွေစကားပြောတတ်လားပြောတတ်တယ်เนาะကျွန်တော်ကကျွန်တော်ရဲ့စီးပွားရေးကိုကျွန်တော်နားလည်ထားတာကလူတွေမှာစိတ်အမျိုးမျိုးရှိတယ်ဟုတ်ပါတယ်အလုံးကကိုယ့်နဲ့အမြင်မတူဘူးဟုတ်ပါတယ်အလုံးကကိုယ့်နဲ့စိတ်ခံစားချက်မတူဘူးဟုတ်ပါတယ်အလုံးကကိုယ့်စိတ်တိုင်းကြဖြစ်ရှင်လို့မရဘူးမလားခွေးသူများလာတိုက်ခိုက်လို့သူများလာကဲရဲလို့သူများလာအမြင်မတူလို့ကျွန်တော်စီးပွားရေးကိုကျွန်တော်နားလည်ထားပြီးသားအားလုံးကျွန်တော်နဲ့အမြင်တူဖို့မလို့မလို့ဘူးလားအားလုံးလဲလို့တယ်ကိုက network marketing စီးပွားရေးကိုလလုံးနေတယ်ကိုရဲ့စီးပွားရေးအကြောင်းကိုနားမလဲသူတွေကအယမ်းစိတ်တဲ့ကြားလို့တယ်အနေရကစိတ်တဲ့ကြားနေတဲ့နေရကအားငင်နေတယ်ကျွန်တော်ရဲ့အဖွဲ့အစည်းဆိုကျွန်တော်အမြင်တမ်းပြောပြတယ်ဒီနေ့တဲတွေကြောက်တွေနဲ့ပဲအလုပ်လုပ်ရင်တော့တဲတွေကြောက်တွေကတော့စကားမပြောဘူးနော်အဆင်ပြေတယ်ဒါပေမဲ့လာစားတပေါင်းချော်ပဲရတယ်လူတွေနဲ့လာပြီးအလုပ်လုပ်ရင်တော့လူတွေကတော့စကားပြောတတ်တယ်နော်လူတွေကစိတ်အမျိုးမျိုးရှိတယ်နော်စီးပွားရေးလောကထဲမှာဝင်လာပြီဆိုရင်လူတွေနဲ့အလုပ်လုပ်ရပြီ marketing လောကထဲမှာကျွန်တော်ဝင်လာပြီဆိုရင်လူတွေနဲ့အလုပ်လုပ်ရပြီဆိုတော့ကိုယ့်ရဲ့စီးပွားရေးကိုကိုယ်နားလည်ဖို့အရန်ရည်ကြီးတယ်ကိုယ့်ရဲ့စီးပွားရေးတောင်းကိုကိုယ်နားမလည်ဘူးဆိုရင်အာစိတ်တက်ကြမယ်အားငယ်မယ်စိတ်ညစ်မယ်ဒါအမြဲတမ်းဖြစ်မှာအထူးသဖြင့်လူငယ်တွေအများစုဖြစ်တယ်ကျွန်တော်လည်းပဲလူငယ်တယောက်ပဲလူငယ်တယောက်နေတယ်ဆိုလို့ရှိရင်ကိုဘဝနဲ့ရှင်ပြီးတော့မှကိုနေတယ်ဆိုလို့ရှိရင်ဘာဖြစ်လဲလွလွလလနေရှင်တယ်ပေါပေါပပနေရှင်တယ်ဟုတ်တယ်မလားဟုတ်ပါပါအဲ့လိုပဲနေရှင်တာပဲဒါပေမဲ့စီးပွားရေးထဲမှာလာအောင်တော့ကျွန်တော်ရဲ့စီးပွားရေးကိုကျွန်တော်ကနားလည်ထားတယ်လူတွေအများကြီးနဲ့ကျွန်တော်အလုပ်လုပ်ရတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့အမြင်မတူကျွန်တော်ရဲ့စိတ်ခံစားချက်မတူဟုတ်တယ်မလားအတွေးမတူမလားမှန်ပါတယ်ခက်ခဲတွေရှိတယ်ချွန်နေရာတွေမှာအစမပြေမှုတွေရှိတယ်ဒါပေမဲ့ဒါတွေအားလုံးကိုကျွန်တော်လက်ခံတယ်တခါကျလို့တချို့ချို့တော့အဖွဲ့အစည်းတွေမှာကျွန်တော်အလုပ်လုပ်တဲ့အခါမှာကိုယ်ထင်ထားသလိုမဖြစ်လားကိုယ်မျော်လင့်ထားသလိုမျိုးမဖြစ်လားမှန်ပါတယ်ကိုယ်နဲ့အမြင်မတူဘူးလေမှန်ပါတယ်ကိုယ်ရည်ရွယ်ထားသလိုမျိုးမဖြစ်လားသူနဲ့ကိုယ်နဲ့ကစိတ်ကူမတူဘူးခံယူချက်မတူဒါပေမဲ့ကိုယ်စီးပွားရေးတန်းကိုနားမလဲတဲ့သူကအဲ့ဒါစိတ်ထက်ကြတယ်ကျွန်တော်တို့ကျွန်တော်ရဲ့စီးပွားရေးကိုနားလည်ထားလို့လုံးဝစိတ်ထက်မကြဘူးခင်ဗျကျွန်တော်เนี่ยအမြင်မတွေ့သူတွေကြုံလာတိုင်းကျွန်တော်လုံးဝစိတ်ထဲမကြောက်ဘူးခင်ဗျာဘာလို့လဲစီးပွားရေးအကြောင်းကိုနားလည်လို့ network marketing အလုံးဝ network marketing စီးပွားရေးမှာလလုံးနေတယ်ဟုတ်တယ်မလားဟုတ်ပါတယ်ဆက်စမိုးစီးပွားရေးက network marketing စီးပွားတစ်ခုဖြစ်ပါတယ်ကျွန်တော်အလုံးမှတ်ထားရမှာကကျွန်တော်ဒီလူတွေနဲ့အလုပ်လုပ်ရမယ်လူတွေမှာစိတ်အမျိုးမျိုးရှိပြီးသားအလုံးကကိုယ့်ရဲ့စိတ်တိုင်းကြဖြစ်ရမယ်လို့လုံးဝမမျှော်လင့်ပါနဲ့
လူတွေနဲ့အလုပ်လုပ်တဲ့အခါမှာကိုယ်စိတ်နဲ့အကြိမ်မတွေ့တာကိုယ်နဲ့အမြင်မတူတာကိုယ်နဲ့သဘောထားမတူတာဒါတွေတင်ကြပေါ့ကြုံရမယ်ဒါတွေကြုံရတဲ့အခါမှာတာမာလိုပဲတွေးမယ်ဟုတ်ပြီလားโอเคနံပါတ်5ကောင်းစင်ဆက်တော်မယ်နည်းနည်းလေးထူဆန်းနေပါလဲခင်ဗျာတဘာဝကိုနားလည်ရှင်းကျွန်တော်အဲ့ဒီပညာရပ်ကိုကုမ္ပဏီပိုင်ရှင် CEO စီကကျွန်တော်တင်လာခဲ့တာတဘာဝဆိုတဲ့စကားလုံးကိုတိလာခင်ဗျာတဘာဝဆိုတဲ့စကားလုံးကိုတိလာခင်ဗျာတိပါရဲ့ຫນွေရည်မှာနေဘူးမယ်အဲ့ဒါဘာလဲမိုးရည်မှာမိုးအဲ့ဒါဘာလဲစောင်းရည်မှာအေးမယ်နှင်းကြမယ်အဲ့ဒါဘာလဲစီဘောရည်လို့ရင်အခက်ခဲတွေ့မယ်အဲ့ဒါဘာလဲကိုနဲ့အမြင်မတူတဲ့သူတွေရှိမယ်အဲ့ဒါဘာလဲအလုံးလုံးရင်ပြဿနာတွေရှိမယ်အဲ့ဒါဘာလဲအေးအဲ့ဒါတဘာဝတမမဲကိုနားလဲဖို့မလိုဘူးလားစီဘောရည်လို့တဲ့နေရာမှာပြဿနာမတွေ့တဲ့သူအခက်ခဲမတွေ့သူရှိလားရှိဘူးဟေးအဲ့ဒါတဘာဝတမန်ဖြစ်နေကြအရာလေးလို့တွေးအဲ့ဒါတဘာဝຫນွေຢາດີໃດມາຫນີບູມາເອີ້ລະຕະບາວະເບປົ້ມມາບໍ່ຜິດມະຫນີຜິດມາຫນွေຢາດີມາຫນີບໍ່ບູຊິນໂລຍາລະຍາບູຍາບູຊີບໍ່ຫຼົດດາອັກແຄ່ບໍ່ດຶດຈິນໂລຍາລະຍາບູບໍ່ຍາບູເອີ້ລະຕະບາວະລູໄດ້ຈົ່ງມາເນາະລູໄດ້ຜິດມາບິສເນສມັນຕຽວກະຕະບາວະສະເລສະກະລົງເລີກໍນ້າເຫຼີພຸລູແດ່ຈົນໍສະລຸຊິນຄຸມນີປາຍຊິນກະເອີ້ດີປິນຍາຍົກກໍຈົນໍຍາລະເຮີຍດີນີ້ຈົນໍຕື່ນໃນອະຍາດີອາລົງກະຕະບາວະຕະບາວະເບစီဝိုင်းလလောက်တာစီဝိုင်းခက်ခဲရှိတယ်စီဝိုင်းပြဿနာရှိတယ်အမြင်တူတာတွေရှိတယ်အမြင်မတူတာတွေရှိတယ်အဲ့ဒါတဘာဝပဲတခါကြီးကျတော့လည်းပဲစိတ်တက်ကြတယ်အငဲ့တယ်ရည်စရာတွေ့ရင်ရှိမှာပေါ့အစင်မပြေတာတွေ့ရင်စိတ်တက်ကြမှာပေါ့အဲ့ဒါလည်းတဘာဝပဲမှန်လားအခုပညာတတ်နေတဲ့အားရှိတယ်ဟုတ်တယ်မလားဒါပေမဲ့ကိုယ့်ရဲ့အနောက်မှာကိုယ့်ရဲ့မိသားစုတစ်ခုခုအစင်မပြေဖြစ်တယ်ကိုယ့်ရဲ့ခံစားချက်ဝမ်းမနေတော့ဘူးလားဝမ်းနေတော့မှာပဲထားရသည့်တဘာဝပဲတာမန်ဖြစ်နေကြအရာတွေပဲဒီအရာတွေပေါ်မှာကျွန်တော်အများကြီးကျွန်တော်ခံစားပြီးတော့မှကျွန်တော်စီးပွားရေးကိုကျွန်တော်တခါတည်းပဲဆုံးဖြတ်ချက်ချလိုက်လို့မရဘူးဘာလို့လဲလူရယ်လို့ဖြစ်လာဆိုချိုးချိုးအချိန်တွေမှာဆိုရင်ပျော်တယ်ဝမ်းနေတယ်ဒေါသထွက်တယ်စိတ်ထဲကျတယ်အေးဒါတွေကတော့လူမှရှိတယ်ဟုတ်တယ်မလားအဲ့ဒါတဘာဝပဲလေအဲ့ဒါတာမန်ဖြစ်လေဖြစ်တာရှိတဲ့အရာတွေတဘာဝကိုကိုနားလည်မယ်ဆိုရင်စိတ်ထဲကျစရာလိုလားလိုဘူးအလုံးလုံးတဲ့ခါမှလေအခက်ခဲတွေ့လို့စိတ်တက်ကြရဆိုတော့အဲ့ဒါတဘာဝကိုနားမလည်လို့မှန်ပါပါစီးပွားရေးလှုပ်ပြီးတော့မှစီးပွားရေးအခက်ခဲမတွေ့ကျင်ဘူးဆိုတော့အဲ့ဒါတဘာဝကိုနားမလည်လို့မှန်ပါပါမှန်လားဆိုတော့ဒီနေရာမှာကျွန်တော်မိတ်ဆွေများအလုံးကိုပြပြပေးရှင်းရှင်းတာကကျွန်တော်ဆိုရင်ဒီသဘောတရားလေးကိုနားလည်တဲ့ခါမှကျွန်တော်ဘယ်လိုမျိုးလုပ်လဲကျွန်တော်ဆိုရင်ကျွန်တော်ရဲ့စိတ်ခံစားချက်ကိုလုံးဝဥစားမပေးဘူး business man တယောက်မှာကျွန်တော်စိတ်ခံစားချက်ဆိုတာလုံးဝရှိတယ်ကျွန်တော်လူတိုင်းမှာစိတ်ခံစားချက်ဆိုတာရှိတာပေါ့နော်ဘာလို့လဲဆိုရင်ကျွန်တော်လည်းပဲလူငယ်တယောက်ပဲလူငယ်တယောက်ဖြစ်တဲ့အခါမှာဆိုလို့ရှိရင်ပျော့ပျော့ရွှွှွှနေရှင်တယ်လွတ်လွတ်လပ်လပ်နေရှင်တယ်တအားနေရှင်တယ်နော်ဒါလူအများစုလည်းဖြစ်တာပေါ့ခဏခါလိုမျိုးပဲအလွယ်တကူစိတ်တက်ကြလိုက်ပျော်လိုက်ဝမ်းနေလိုက်အားငယ်လိုက်အဲမသိဘူးအကုန်ဖြစ်တယ်ဒါပေမဲ့ကျွန်တော်ကအဲ့ဒီအရာတွေပေါ်မှာကျွန်တော်ဦးစားမပေးဘူးကျွန်တော်က business man ဖြစ်တယ်ကျွန်တော်ကစီးပွားရေးလုပ်နေတဲ့သူဖြစ်တယ်တဘာဝဆိုတဲ့စကားလုံးကိုကျွန်တော်ကနားလည်ထားတာဖြစ်လို့အရာအားလုံးကအေးဖြည့်ရမယ့်အရာပေါ့နော်တာမန်ပဲကိုကိုကိုအဲ့လိုမျိုးပဲတွေးတယ်ကျွန်တော်ရဲ့စီးပွားရေးပေါ်မှာကျွန်တော်ကခံစားချက်နဲ့အလုံးမလုပ်ဘူးကျွန်တော်ရဲ့ရည်ရွယ်ချက်နဲ့ပဲကျွန်တော်အလုပ်လုပ်တယ်ကျွန်တော်ရဲ့ခံစားချက်ကိုပဲကျွန်တော်ဦးစားပေးပြီးတော့မှကျွန်တော်လုပ်မယ်ဆိုရင်အဲ့ဒါတဘာဝကိုနားမလည်လို့ဟုတ်တယ်မလားကိုခက်ခဲတွေးတယ်စင်ညင်းနေမယ်အခက်ခဲတွေ့တဲ့နေရာမှာပဲကိုလဲကြနေမယ်ဆိုတာဟိုစီးပွားရေးသမားတယောက်မှာဖြစ်လိဖြစ်တာရှိတဲ့တဘာဝကိုကိုနားမလည်လို့ပဲကျွန်တော်ကအဲ့ဒီနေရာမှာသွားပြီးမလဲကြနေဘူးအဲ့ဒီနေရာမှာပဲစိတ်ကြကြပြီးတော့မှကျွန်တော်မခံစားနေဘူးကျွန်တော်ရဲ့ရှင်မှန်ချက်ရှိတဲ့စီကိုကျွန်တော်သွားတယ်ကျွန်တော်လုပ်တယ်ကျွန်တော်စူးစမ်းတယ်ကျွန်တော်လူငယ်တယောက်နေနဲ့ကျွန်တော်ကိုကျွန်တော်ပြောမှဆိုရင်ကျွန်တော်စီးပွားရေးလွတ်လာတယ်၄နှစ်ဝင်းကျင်ရှိပြီဒီတော့တော့မှဆိုလို့ရှိရင်ကျွန်တော်အဆင်ပြေတာတွေရှိတယ်ကျွန်တော်အဆင်မပြေတာတွေရှိတယ်တခါတလေလုံးဝကိုနဲ့စိတ်အဆင်မပြေဘူးတခါတလေကိုဝမ်းနေတယ်ကိုနဲ့လာပြီးတော့မှလက်တွဲတဲ့စီးပွားရေးပတ်တနာတချို့စီးပွားရေးထဲမှာလက်လျှော့ထားတယ်ဝမ်းနေစရာတွေကျွန်တော်ကြုံတယ်အများကြီးကြုံပါတယ်ခြားခြားသောအခက်အခဲတွေလားအရန်ကြုံပါတယ်ကျွန်တော်လွန်ခဲ့တဲ့2020မှာဆိုရင် COVID-19 စဖြစ်လာတယ်စိတ်ညစ်စရာတွေကြုံတာပဲပြဿနာတွေအဆက်ဆက်ရအများကြီးကြုံတယ်အလုံးမလုံးတက်ဘူးအခက်အခဲတွေအရန်ကြုံတယ်
ဒါပေမဲ့ဒီအရာတွေပေါ်မှာပဲကျွန်တော်ရဲ့စိတ်ခံစားချက်ကိုကျွန်တော်မထားဘူးကျွန်တော်ရဲ့ရည်မှန်ချက်ရှိတဲ့စီကိုပဲကျွန်တော်တွားတယ်ကျွန်တော်လှုပ်ချင်သည်ဖြစ်စေမလှုပ်ချင်သည်ဖြစ်စေကျွန်တော်လှုပ်သိရင်လှုပ်တယ်ခင်ဗျကျွန်တော်တွားချင်သည်ဖြစ်စေမတွားချင်သည်ဖြစ်စေတွားသိရင်ကျွန်တော်တွားတာပဲတွားတာပဲဘာလို့လဲကျွန်တော်အောင်မြင်ရှင်လို့ကျွန်တော်စီးပွားရေးလုပ်နေတာလူငယ်ပဲစိတ်ညစ်စရာတွေလုပ်ရတယ်အခက်ခဲတွေလုပ်ရတယ်ဒါပေမဲ့တပါဝဝဆိုတဲ့သဘောတရားကိုကိုနားလည်ပြီးဟိတ်ဒါတွေအားလုံးကတာမန်ပဲဖြစ်မှာပဲကျွန်တော်ငယ်တယ်ဒါပေမဲ့ကျွန်တော်အသက်ငယ်လို့ဆိုပြီးကျွန်တော်ကိုကျွန်တော်လုံးဝကျွန်တော်စင်ကြယ်မပေးဘူးကျွန်တော်စီးပွားရေးလာလောက်တာစီးပွားရေးပုံမျိုးပဲကျွန်တော်ထားတယ်ကျွန်တော်ရဲ့နှဝကျွန်တော်ရဲ့အဖွဲ့အစည်းထဲမှာဆိုလို့ရှိရင်ကလေးအများစုကတို့လည်းပဲအသက်ငယ်ပါတယ်နော်တို့ရဲ့စိတ်ဓာတ်ကြတယ်အားငယ်တယ်ချက်ဆိုလို့ရှိရင်ကျွန်တော်ကိုလာပြီးပြောတယ်အာမိတ်ဆက်ပေးတဲ့ apply ငိန်သွားတာနဲ့သူလည်းငိန်သွားခြင်းနဲ့ကျွန်တော်လည်းပဲ apply တွေကိုအားကိုးပြီးတော့မှခဏပဲစိတ်ဓာတ်ကြနေပြီးဘဝကြီးခဏပဲလမ်းပြောင်းနေပြီးခဏပဲအားငယ်နေပြီးကျွန်တော်ကြီးကလေးတွေအများစုဖြစ်တယ်တခါကျကျွန်တော်လည်းပဲသူတို့စိတ်ညစ်စရာတွေရှိတော့သူတို့ဖြစ်တယ်ပေါ့နော်သူတို့ခံစားချက်ကိုသူတို့အလိုလိုက်တယ်ကျွန်တော်ပြောပြတယ်စီးပွားရေးဆိုတာကိုနားလည်အောင်လုပ်စီးပွားရေးတမားတယောက်ရဲ့ခံစားချက်စိတ်ကိုနားလည်အောင်အရင်လုပ်ဘာလို့လဲစီးပွားရေးတမားတယောက်ဆိုတာခံစားချက်ကိုလုံးဝအလိုမလိုက်ဘူးဒီနေ့နေစာလက္ခဏာအလုံးလုံးတယ်အလုံးပေါ့ကျွတ်တို့လို့ရှိရင်အိမ်ကူလုံးလုံးတယ်အိမ်ဖော်အလုံးလုံးတယ်တွေးကြည့်ကျွန်တော်လုံးနေတဲ့နေစာလက္ခဏာအလုံးကရောကျွန်တော်စိတ်ပါလို့အားလုံးချင်လို့ကျွန်တော်လုံးရတာလားမဟုတ်ပါဘူးစီးပွားရေးလာလို့တာပဲမဟုတ်ဘူးလားဟုတ်ပါရဲ့သူများနိုင်ငံမှာပတ်စံလာရှာတယ်ဆိုတော့အဲစီးပွားရေးလာလို့တာပဲမလားမဟုတ်ပါဘူးမလုံးချင်လည်းလုံးရတာပဲမဟုတ်ပါဘူးဇွန်မအမေနီမကောင်းလို့အိမ်မှာတတိအိမ်မှာအလုံးမလုံးရဘူးလားလုံးရတယ်ဒီစားနဲ့ပြက်သွားလို့အသေးခွဲလို့ရောမလုံးရဘူးလားလောက်ရတာပဲဟုတ်တယ်မလားဟုတ်ပါတယ်ခံစားချက်တွေဒီနေရာမှာအသုံးဝင်ဘူးစီးပွားရေးလောကထဲမှာလောက်သိရင်လောက်ရမှာပဲဟုတ်တယ်မလားဟုတ်ပါတယ်တွားသိရင်တွားရမှာပဲပြောသိရင်ပြောရမှာပဲရင်မကြည့်ဘူးလားရင်ကြည့်တယ်အဲ့လိုမျိုးစိတ်မျိုးရှိမှကိုအောင်မြင်မှာပေါ့အဲ့လိုမျိုးစိတ်မျိုးရှိမှကိုဟာအောင်မြင်တဲ့သူတယောက်ဖြစ်နေကြံခဲ့မှာပေါ့ခံစားချက်ကိုဦးစားပေးပြီးလဲပြိုလိုက်တယ်ကြံခဲ့လိုက်တယ်အရှုံးပေးလိုက်တယ်အဲ့လိုလူကိုဘယ်သူအိုက်ရောဖြစ်မလဲဘသူလေးစားအားကြမလဲအောင်မြင်သူဆိုတဲ့နေရာမှာခံစားချက်ကိုဥစားပြီးတော့မှကြံခဲ့တဲ့သူတွေရှိမလားရှိပါဘူးလုံးဝမရှိဘူးတကယ်ပြောတာလုံးဝမရှိဘူးဆိုတော့ဒီနေ့ကိုနားလဲပါကို business man တယောက်အနေနဲ့ကိုစီးပွားရေးလုပ်နေတာဖြစ်တယ်ကိုရဲ့စီးပွားပေါ်မှာကိုနားလဲတယ်ဆိုရင်ကိုရဲ့စိတ်ခံစားချက်ကိုလုံးဝဥစားမပေးပါနဲ့လုပ်သိရင်လုပ်သွားသိရင်သွားဒါသဘာဝပဲဟုတ်တယ်မလားနေစားလို့လဲလုပ်ရတာပဲနေစားလို့လဲပတ်စံရဖို့ကိုလာလုပ်တာပဲဆက်ဆက်မိုးလည်းပတ်စံရဖို့ကိုလာလောက်တာပဲဆက်ဆက်မိုးကဘူတော်ကြီးသေးတယ်စီးပွားရေးကိုလာလောက်တာဟုတ်တယ်မလားဟုတ်ပါတယ်တီဖူးဆက်ဆက်မိုးလှုပ်တယ်အေးခဏကြာစိတ်ထဲကြာနေပြီခဏကြာအားငယ်နေပြီခဏကြာဟိုလူကိုမှီခိုလိုက်ဒီနူကိုမှီခိုလိုက်မတီဘူးချက်ဆိုလို့ရှိရင်သူများအားပေးစကားလာပြောမှအမြဲတမ်းစောက်တယ်အမြဲတမ်းစိတ်ထဲကြာနေပြီသူများအပ်လိုက်ကအားပေးစကားလာပြောအေးလုံမယ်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 အပြီးရင်ပြီးသွားရောအပ်လိုက်ကအားပေးစကားလာပြောတော့အေးစူးစမ်းမယ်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 ပြီးရင်ပြီးတော့ရောဘာမှမသိဘူးအဲ့ဒါစီးပွားရေးလောက်တာလားမဟုတ်ဘူးအဲ့ဒါစီးပွားရေးသမားတယောက်ရဲ့စိတ်လားမဟုတ်ဘူးအဲ့ဒါကိုကြုံတွေ့နေတဲ့အခက်အခဲပေါ်မှာတပါဝဆိုတဲ့စကားလုံးကိုနားလဲတာလားမဟုတ်ဘူးစီးပွားရေးလောကထဲမှာဆိုရင်ပုံမှန်ဖြစ်ရမယ့်အရာတွေဖြစ်မှာပဲဖြစ်လေဖြစ်တာရှိတယ်အားလုံးကကိုယ့်ရဲ့စိတ်တိုင်းကြကိုယ့်ရဲ့အလိုကြကိုယ်ဖြစ်ချင်တဲ့အတိုင်းဖြစ်ရမယ်ဆိုရင်တော့တော့ဆွတောင်းလည်းမရဘူးတော့ဆွတောင်းရမလားမရဘူးဟုတ်တယ်မလားဆိုတော့ကျွန်တော်ရဲ့ message ကတပါဝနားလည်ပြီလားနားလည်ပါပြီအဲအလုံးလုံးရခက်ခဲတွေ့မယ်တပါဝဟုတ်တယ်မလားအောင်မြင်ဖို့ကြိုးစားနေမှာပြဿနာရှိမယ်တပါဝကိုယ်နဲ့အမြင်မတူတဲ့သူတွေရှိမယ်တပါဝအလုံးကကိုယ့်ရဲ့စိတ်တိုင်းကြမဖြစ်နိုင်ဘူးအဲ့ဒါပါလေတပါဝပဲမလားစိတ်တော့ကြနေစရာမလိုဘူးအားငယ်နေစရာမလိုဘူးနော်မလားဘာဖြစ်ဖြစ်လို့စိတ်ခံစားချက်မလို့ဒီနေရာမှာစိတ်ခံစားချက်ကိုထားခဲ့ကျွန်တော်ဆိုရင်ကျွန်တော်အသက်ငယ်ကျွန်တော်စိတ်ခံစားကျွန်တော်လုံးဝရှာထားတာမသိဘူးကျွန်တော်ရဲ့ရည်ရွယ်ချက်ကအောင်မြင်ဖို့အောင်မြင်ဖို့တော့လုံးမယ်အောင်မြင်တဲ့စီကိုတွားမယ်ကျွန်တော်တွားတဲ့လမ်းမှာကြံခဲ့တဲ့သူတွေအများကြီးပဲဒါပေမဲ့ကျွန်တော်ကရှစ်ဆက်သွားနေတော့မယ်ကျွန်တော်အောင်မြင်ရှင်တယ်လေကျွန်တော်စီးပွားရေးလုပ်နေတာကျွန်တော်စီးပွားရေးလာလုပ်တာခင်ဗျအပြော်လာတာမဟုတ်ဘူးပတ်စံလာရှာတာမလားနံပါတ်6ဆောင်မြင်တယ်
နံပါတ်6ဆာမျက်နှာခလဲကြတော့ business mind ရဲ့အတွေးခေါ်နော်ဒါ business mind ရဲ့အတွေးခေါ်နေဆိုလို့ရှိရင်ကျွန်တော်ကဒါနည်းနည်း copy ကူလာပထမဆုံးနံပါတ်1နေဆိုလို့ရှိရင် leader ကြီးအတိုင်းမောနန်းထွေးလူရဲ့အတွေးခေါ်လေ leader ကြီးနန်းထွေးလူကပြောပြတယ်အောင်မြင်တဲ့သူကတဲ့ပြဿနာတိုင်းမှာအခွင့်အရေးမြင်တယ်။ကြက်ရှုံတဲ့သူကအခွင့်အရေးတိုင်းမှာပြဿနာကိုပဲမြင်နေတဲ့။ကျွန်တော်ရဲ့ business man တွေထဲမှာအလုံးကအကုန်လုံးက business man တွေပဲမှန်လား။ကိုက business man ဟုတ်တယ်မလား။ကိုပိုင်စီးပွားရေးလာလုံနေတယ်ဟုတ်တယ်မလား။သူများနေစာလာလုံနေရလား။ဒီနေ့ကိုပိုင်စီးပွားရေးလာလုံနေဟုတ်business မှာရအတွေ့ခေါ်ကိုမှရှိအောင်လေအောင်မြင်တဲ့သူကပြဿနာတွေကြားလိုက်ကအခွင့်အရေးကိုပဲမြင်အောင်ကြည့်တယ်ချက်ရှုံးသွားတဲ့သူတွေကအခွင့်အရေးတွေကြားလိုက်မှပြဿနာကိုပဲကြည့်တယ်ခင်ဗျမိစေဘဲအရာကိုကြည့်မှာလေအခွင့်အရေးတွေကိုပဲကြည့်ရမယ်ဟုတ်တယ်မလားကိုယ့်ရဲ့အခွင့်အရေးရှိတဲ့နေရာကိုယ့်ရဲ့အောင်မြင်မှုရှိတဲ့နေရာကိုယ့်ရဲ့ပန်းတိုင်ရှိတဲ့နေရာကိုပဲကြည့်ပြီးသွားမယ်ဆိုရင်မရောက်ဘူးလားပြဿနာတွေကိုပဲကြည်ပြီးတော့မှပြဿနာတွေကိုပဲမြင်ပြီးတော့မှသွားမယ်ဆိုဘာဖြစ်မလဲကြံခဲ့မှာပေါ့โอเคဆိုတော့နံပါတ်1တိုင်မိုးလီလာကြီးကိုနေလင်းစိုးရဲ့အတွေ့အကြုံလေးဖြစ်ပါတယ်သူပြောပေးတယ်ဘယ်အရာကိုမဆိုတင်လောက်နိုင်ပါတယ်တဲ့လောက်ချင်စိတ်ရှိဖို့ပဲလိုတယ်ကျွန်တော်ပြောပေးနေတာကကျွန်တော်ရဲ့မိတ်ဆွေတွေလည်းပဲတိုင်မိုးလီလာကိုနေလင်းစိုးလိုမျိုးတလောက်ကိုပတ်ငါသိလောက်လို့ရတယ်လောက်ချင်စိတ်ပဲရှိဖို့လိုတယ်ခင်ဗျမေဆွေမလုတ်ချင်တဲ့စိတ်ရှိတယ်ဆိုရင်မေဆွေလုံးလို့ရပြီ။တိုင်မွန်လီဒါမှာမယမင်းခံရတွေ့ခေါ်ဖြစ်ပါလေ။အရင်ကမရဘူးတာကိုလိုချင်ရင်အရင်ကမလုတ်ဘူးတာကိုလုတ်ဖို့လိုတယ်။မလုတ်ဘူးလား။နေစာလုတ်ပဲလုတ်နေနေစာဝင်ငွေပဲရမှာပေါ့။ဆက်ဆက်မလာလုံးမှာတလောက်ကိုပတ်လေးသိန်းရမှာပေါ့။တိုင်မွန်လီဒါမှာပြောတယ်သူအရင်တော့ကနေစာအလုံးလုတ်တာတလောက်ကို2000ပဲရတယ်တလောက်ကို1000ကျော်ပဲရတယ်စစမောလာလို့တယ်အရင်ကမလို့ဘူးတဲ့လောက်ကိုသူလာလို့တယ်တလောက်ကိုပတ်လေးသိန်းရတယ်တဲ့လို့လားမှတ်သွားနော်ဟုတ်ပြီဆိုတော့လီဒါကြီးကိုစင်ကိုကိုအာလေကြီးကိုစင်ကိုကိုကပြောတယ်အခမဲ့ရရှိတဲ့အရာတိုင်းကိုတင်တန်ဖို့မထားတတ်သေးဘူးဆိုရင်တင်မအောင်မြင်နိုင်ဘူးတဲ့ဒီကြဲမဲ့ဆိုများအားလုံးကို white business ဆိုတဲ့ကျွန်တော်ကပညာတွေကိုတင်ပေးတယ်အခမဲ့တင်ပေးတာဖြစ်ပါတယ်ခင်ဗျာခမဲရလို့ဆိုပြီးတံပိုးမထားလို့ဆိုရင်မိစလို့မအောင်မြင်သေးဘူးတံပိုးထားတက်လာပြီဆိုရင်မိစလို့အောင်မြင်မှာဖြစ်ပါတယ်โอเคနဖငါဂျာဂျီကိုစီရလင်းရဲ့အတွေ့ခေါ်လေသူပြောပေးတယ် reset ဆိုတဲ့ရလက်ကိုလိုချင်ရင် reset ဆိုတဲ့အကြောင်းပြချက်တွေမပေးပါနဲ့တဲ့အကြောင်းပြချက်တွေပေးလေလေအောင်မြင်မှုနဲ့ဝေးလေလေဖြစ်ပါတယ်တဲ့မလားအိုးစင်ကြီးပေးရတာအရင်လွယ်တယ်စင်ကြေးပေးရင်ရလမရဘူးရလလိုချင်ရင်စင်ကြေးမပေးနဲ့မတက်ဘူးလားတင်ရလားမတက်ရင်တင်ဟုတ်တယ်အောင်မြင်ချင်ရင်ဇွဲရှိရမယ်ဝရိယရှိရမယ်မလားမတိရင်လာမယ်အလုံးလုံးလို့ရတယ်မလားစင်ကြေးမပေးနဲ့ရစက်လိုချင်တယ်မလားရစက်နေရှိစင်နဲ့မဲစင်မှာရှိနေလားတော်လေ business မမရှိလို့မရအောင်တော့ okay ဟာဒီကြည်နန်းသိန်းစာရဲ့တိကောလေးဖြစ်ပါတယ်သူများခိုင်းတာကိုစောင့်နေတဲ့ွေတင်အောင်မြင်နိုင်မှာမဟုတ်ပါဘူးတဲ့တင်ကိုယ်တိုင်စလုံးမအောင်မြင်မှာဖြစ်ပါတယ်တဲ့ကျွန်တော်နေစာလခစာလုပ်တယ်မှာကျွန်တော်သူများခိုင်းတဲ့လုပ်တယ်ပဲကျွန်တော်လုပ်တယ်ဟုတ်တယ်မလားဟုတ်ပါဘူးမိတ်ဆွေသူများခိုင်းတာကိုလာစောင့်နေဆိုမိတ်ဆွေမအောင်မြင်သေးဘူးမေဆွေကိုယ်တိုင်လာစားလို့ကိုရဲ့စီဝါရောက်တယ်မလားကိုယ်တိုင်လာစားလို့ကိုယ်တိုင်လာစားပြီးစူးစားသူများကိုမဆောင်နေနဲ့ကျွန်တော်နေစားလာခစားအလုံးလုံးလုံးမဆိုကျွန်တော်ရဲ့လုံခြံထဲမှာဆက်ဆက်မောလာလို့တဲ့သူကကျွန်တော်တယောက်တည်းပဲသူများတွေကိုကျွန်တော်စောင့်နေမယ်ဆိုရင်ကျွန်တော်ဒီနေ့ဒီနေ့မှာရှိမလားမရှိဘူးအရင်တော့ကသူများခိုင်းတဲ့လို့ကျွန်တော်လောက်ရတာပဲဒါပေကျွန်တော်ဘဝကိုကျွန်တော်အယံစိတ်နာတယ်သူများခိုင်းတဲ့ဘဝထဲမှာပဲကျွန်တော်နေရတာကျွန်တော်အယံစိတ်နာတယ်ကိုကိုကိုလာခိုင်းတယ်သူများခိုင်းတဲ့နေရာမှာတလောက်ကို1000ခွဲရတယ်ကိုကိုကိုလာခိုင်းတော့တလောက်ကို3000ခွဲရတယ်ခင်ဗျမိတ်ဆွေဆိုရင်တော့သူများခိုင်းတာကိုပဲစောင့်နေမလားကိုကိုကိုခိုင်းမလားကိုကိုခိုင်းကိုကိုကိုခိုင်းမယ်နော်
โอเคสรุปนับคนนี้สามเนาะเนาะสรุปนับคนนี้สามเนาะก็เลยจะรอบิสเนสโมเดลพี่ป๋าเลยซีบัวยีปงซังฉันว่าดีเสียกว่าเลยดีปัญญาเยอะเลยกูฉันว่าลุงก็ได้นับทั้งสกุลคุณิขันตินดาวเวก้าอภิญญ์เล็ดไดมอนด์กูมินจ์โอ้จีกันฉันว่ายิ้มมาแค่รับพี่ป๋าเลยครับกูมินจ์โอ้ว่าฉันว่าอุตินบีพูดเลยซีบัวที่กูมาเอามีบุตรเอเดซาโลยามะซาตินยามะซาตินปีได้ตัวก็อะเดมิตินพูดหลุดเอเดลูกอเมียสุก็ซีบัวกูซาตินทาเดมามิตินลาซาทาเดซาทาเดซาทายงเบชื่อสุโลยิงมัมบาสุมัมบาได้มั้ยเอ็กเซคิวทีฟสุเอ็กเซคิวทีฟได้มั้ยเอ็กเซคิวทีฟอีลีทนี่ขึ้นนี่ซาตินทาล่ะมามิตินลากูออมเห็นมะล่ะออมเห็นมูซาตินพี่มิตินบ่มะรู้ล่ะรู้ว่าเด้กูๆๆมิตินမြင့်တင်ထားတဲ့ရလက်တွေကိုထိမ့်သိမ့်ဖို့လိုတယ်တဲ့ထိမ့်သိမ့်ဖို့လိုတယ်ကိုမြင့်တင်ထားတဲ့ရလက်တွေပေါ်မှာကိုမထိမ့်သိမ့်ဘူးဆိုရင်ကိုအောင်မြင်မလားမမြင်ဘူးသူပြောတယ်ကိုလူကြီးနဲ့စီးပွားရေးကိုအောင်မြင်ဖို့အတွက်ဆိုရင်အပြင်မှာဆိုရင်ဒါ background background ဆိုတာလိုတယ်ဒီနေ့စတင်တာရေမြင့်တင်တာရေထိမ့်သိမ့်တာရေကိုအချက်၃ချက်ကိုပိုင်ပိုင်နိုင်နိုင်လွတ်နိုင်ဖို့အတွက်ဆိုရင်သူကကိုညီပေးတဲ့အနောက်မှာရှိတဲ့ background လို့ခေါ်တယ်အနောက်ခံအရာလိုတယ်တဲ့ပြင်ပစီပွားရေးမှာဆိုလို့ရှိရင်လူအများစုကစတင်ထားတယ်ဒါပေမဲ့မမြင့်တင်နိုင်ဘူးဘာလို့လဲပတ်ဝန်းကျင်မှာဆိုလို့ရှိရင် background ကောင်းကောင်းအများကြီးလိုတာကိုဒီနေ့မိစလူအားလုံးပဲလာပြီးလေ့လာတယ်လွတ်ကင်နဲ့ဆက်စပ်မှုစီပွားရေးမှာနည်းစနစ်ကောင်းရှိလားရှိပါတယ်မြင့်တင်ဖို့အတွက်ဆိုရင်နည်းစနစ်ကောင်းလိုတယ်တဲ့နည်းပြကောင်းကောင်းမရှိဘူးလားတင်ဖို့ဆိုရင်နီးပြကောင်းလို့တယ်တဲ့စတင်ဖို့အတွက်ဆိုရင်တော့ယုံကြည်မှုပဲလို့တယ်တဲ့မိတ်ဆွေယုံကြည်လားယုံကြည်တယ်မိတ်ဆွေစတင်ပြီးပြီလားစတင်ပြီးပြီဝမ်ပြကြမှာချစ်ချင်နေတော့မိတ်ဆွေရောစတင်ပြီးပြီလားယုံကြည်ချက်ရှိဖို့လို့တယ်ဟုတ်တယ်မလားဟုတ်ပါတယ်ကိုယုံကြည်လို့ကိုစတင်ပြီးပြီဆိုရင်ကိုနံပါတ်1 level ကိုလောရမယ်ဟုတ်တယ်မလားဟုတ်ပါတယ်ဘာလို့မလဲမြင့်တင်ရမယ်မြင့်တင်ရမယ်မြင့်တင်ဖို့အတွက်ဘာကိုသုံးလဲခင်ဗျာนี่สนิทကိုသုံးပါဆက်ဆက်စမောကုမ္ပဏီမှာကိုယ့်ရဲ့ business model အတွက်ကိုယ့်ရဲ့စီးပွားရေးအောင်မြင်ဖို့အတွက် system ကောင်းရှိပြီဒါပဲဟုတ်ပါတယ်ကိုသုံးရင်ကိုရက်လက်ရမှာပဲကိုယ့်ရဲ့အရှင်မှာတလောက်ဘတ်5တိုင်းတလောက်ဘတ်8တိုင်းရတဲ့သူကအဲ့ဒါနီးစနစ်သုံးလို့သူအချိန်တော့တနေ့ကို28နာရီပိုင်လို့မဟုတ်ဘူးနော်သူကနီးစနစ်ကိုသုံးလို့သူမြင့်တင်နိုင်တယ်ဟုတ်တယ်မလားဟုတ်ပါတယ်ကိုယ့်ရဲ့ရက်လက်ကစလုံးရင်စထားတဲ့အတိုင်းပဲဘာမှမပြောင်းသေးဘူးဘာမှမတိုးတက်လာဘူးဘာမှမမြင့်လာဘူးကိုမစစ်စတာမတုံးတာစစ်စတာကိုလာတော့ဒီနေ့ကိုယ့်ရဲ့ business အောင်မြင်ဖို့အတွက်ကိုမစစ်စတာကောင်းရှိတယ်နော်အရေးကြီးဆုံးအချက်နီးပြထိမ့်သိမ့်ဖို့ရောမလို့လားကိုယ့်ရဲ့ရလက်တွေကိုထိမ့်သိမ့်ပေးမဲ့နီးပြဆက်ဆက်စမှုမှမရှိဘူးလားရှိပါတယ်အလုံးမှာရောမရှိဘူးလားရှိပါတယ်ရှိတယ်ဒါမဲ့နီးပြကိုယုံကြည်ဖို့လိုတယ်နီးပြကိုလေးစားဖို့လိုတယ်စကားလက်ဆောင်ပေးရှင်တယ်ကိုယ့်ရဲ့နီးပြကုညီရှင်အောင်လဲနေတတ်ဖို့လိုတယ်ဟုတ်လားဟုတ်ပါတယ်ဟေးနီးပြနီးပဲပြပေးတာကိုကလိုက်လို့ရမှာနီးပြကိုကိုစားလိုက်မလို့ပေးဘူးနီးပြဘယ်လိုလို့ရမယ်ဘယ်လိုတွေးရမယ်ဘယ်လိုတွေးရမယ်နီးပဲပြပေးမှာအောင်မြင်ချင်ရကိုယ်တိုင်လို့ရမယ်မလားဟုတ်ပါတယ်အေးကိုယ်တိုင်မလို့ပဲဘယ်လိုအောင်မြင်မလဲဟုတ်ပါတယ်မရအောင်တော့ဆိုတော့ဒါကတော့ business model နေနဲ့ဆိုအားလုံးကိုနားလည်တော်စေချင်တာကျော်ဆိုလို့ရှိရင်ဒါစီးပွားရေးဆိုတဲ့သဘောတဘာကိုနားလည်ထားတာဖြစ်လို့ဆက်ဆက်မိုးစီးပွားရေးမဟုတ်ပြန်မစီးပွားရေးမှလည်းရတယ်ဒါကပြန်မစီးပွားရေးလည်းအောင်မြင်ချင်တယ်ဆိုရင်စတင်ဖို့လိုတယ်ပြီးရင်တိုးတက်လာအောင်မြင့်တင်ရမယ်ဆိုင်ကန်းတစ်ခုကနေဆိုင်ကန်းနှစ်ခုဖြစ်အောင်သုံးခုဖြစ်အောင်လေးခုဖြစ်အောင်မြင့်တင်ရမယ်မြင့်တင်ပြီးကိုမြင့်တင်ထားရက်လက်ကိုကိုထိမ့်သိမ်းရမယ်ပြန်မမှာဆိုလို့ရှိရင်လည်းလိုတာပဲအခုပတ်ဝန်းကျင်ကောင်းကောင်းနေတင်ပြပေးဆရာသမားကောင်းကောင်းနေလုပ်ငန်းလည်ပတ်မဲ့ system ကောင်းကောင်းနေအလုံးလို့တယ်ဟုတ်တယ်မလားဒါဟာ business model လို့ခေါ်တယ်စီးပွားရေးပုံစံဖြစ်ပါတယ်ကိုယ့်ရဲ့စီးပွားရေးကိုကို edit လိုမျိုးပဲတွေး edit လိုမျိုးပဲပုံစံချလိုက်ဒီနေ့ကိုစီးပွားရေးလာလုပ်တယ်ကိုစားထားပြီကိုဟာစားထားတဲ့အဆင့်ယုံကြည်မှုရှိလို့လာစားတယ်ဟုတ်တယ်မလားဟုတ်ပါတယ်ကိုစားလုပ်တယ်ဆိုတော့ကိုမှယုံကြည်မှုရှိနေပြီဒါပေမဲ့ကိုမြင့်တင်ဖို့လိုနေတယ်ဆိုတော့ကိုနီးစနစ်ကိုလာတော့ဟုတ်တယ်နော်ဒါဆိုရင်ကိုမြင့်တင်လာမယ်ဟုတ်တယ်မလားဟုတ်ပါတယ်ကိုရက်လက်တွေရလာမယ်နောက်ဆုံးကတော့ကိုယ့်ရဲ့ရလက်တွေကိုကိုထိမ့်သိမ့်ဖို့အတွက်ကိုယ့်ရဲ့နီးပြတွေနဲ့တိုင်ပင်ပါရေရှည်ခံပါတဲ့အောင်မြင်မှုကိုရဖို့အတွက်ကိုယ့်ရဲ့နီးပြတွေကပဲကိုကို
ထိန်သိမ်းပြနိုင်တယ်ကိုယ့်ရဲ့ရလက်ကိုကိုယ်တိုင်ထိန်လို့မရကိုယ့်ရဲ့အောင်မြင်မှုကိုကိုယ်တိုင်ထိန်သိမ်းလို့မရကိုယ့်ရဲ့နီးပြတွေကပဲထိန်ပြလို့ရတယ်ရလားโอเคကျေးဇူးတင်ပါတယ်ဆရာဒီနေ့ပညာသင်ပေးတာဒီလောက်ပါပဲလို့ဘယ်လိုလဲလာတင်ရတာတန်လားလာတင်ရတာတန်လားခင်ဗျာအကယ်၍မြတ်ကိုကပညာသင်တဲ့နေရာမှာကိုတံပိုးထားပြီးတော့အဲ့ဒီလိုမျိုးကိုမသိသေးတဲ့အရာကိုနားမလည်သေးတဲ့အရာကိုမြင်သာအောင်သိတော့အောင်လာတင်ပေးမဲ့သူတွေရှိမယ်မကောင်းလားကောင်းပါရဲ့အကယ်၍မြတ်တင်တဲ့လာမတက်ရင်ဒါမျိုးတွေနားလည်မလားနားလည်ဘူးတင်တဲ့နေရာမှာကိုမလာဘူးဘုံလို့ချက်တဲ့မှာကိုမဝင်လာဘူးဆိုရင်ကိုတိုးတက်ဖို့ဒါမျိုးသိမလားသိဘူးအဲ့ဒါကိုနီးစနီးလို့ခေါ်တယ်ကိုအောင်မြင်ရှင်းတယ်ကိုရဲ့ရလက်တွေကိုကိုမြင့်တင်ရှင်းတယ်ကိုကနီးစနစ်ထဲမှာလုံးဝမရှိဘူးအဖွဲစီထဲမှာလုံးဝမရှိဘူးအဲ့လိုလူတွေကိုဘယ်နားမှာတော်ဆွဲရမလဲမရဘူးနော်မရဘူးဆိုတော့အောင်မြင်ခြင်းလဲဆိုရင်နီးစနစ်တွေကိုအသုံးချပါမနေ့ပြန်ပါနေလဲတနင်္ဂနွေနေ့နေ့ပြန်တနင်္ဂနွေနေ့ဆိုလို့ရှိရင်ဘာစီစဉ်ရှိလဲ reset season ရှိတယ်မလား reset season မှာဆိုလို့ရှိရင်အပေးစကားလာပြောပေးမဲ့ leader အမဆိုရင်ရခိုင်တိုင်းရင်သူစဖိုင်းယာယာထူတလကိုတသိန်းခွဲပတ်ရနေတာဖြစ်ပါတယ်သူပညာလာတင်ပေးမယ်မိတ်ဆွေတို့ကအခုလိုမျိုးပဲအရှိဆုံးမှလာမထိုင်ဘူးပညာရမလားမရဘူးမိတ်ဆွေတို့မဝင်လာဘူးရမလားမရဘူးလုံးဝမရဘူးနော်နေ့စတဲ့ထဲမှာမရှိဘူးတင်ဒါထဲမှာမရှိတဲ့သူတွေကိုဘယ်နားမှတော့ဆွဲရမလဲဆွဲလို့မရဘူးနော်โอเคဆိုတော့နောက်ဆုံးတစ်ခုပြောပေးစီရှင်တယ်ဒါကတော့ expire expire တင်လာမှာဖြစ်ပါလေဟောဒီ expire ဘွဲမှာ brown save ကိုနဲ့စွတ်တက်ယူမဲ့သူများရှိလားခင်ဗျာနားထောင်ကြည့်ပါအောင်ဟိုးညာရွယ်လက်ကတန်ကြက်ကြဲလေးပြပါခင်ဗျာကိုညူပါလေလက်မှတ်ကိုဝယ်ပြီးပြီလားဝယ်ပြီလက်မှတ်ကိုဝယ်ပြီးပြီလားခုထိလက်မှတ်မဝယ်ရသေးဘူးဒါပါလက်မှတ်လေတိရတဲ့သူကဖြစ်တယ်လေမတိရတဲ့သူကဘေးရလူကိုကြည့်ဟုတ်လားဝေပါလက်မှတ်ကအဆောင်ရေကန့်တက်နေပဲရှိပါတယ်ရက်လည်းပဲအရင်နှီးတော့ပြီနောက်ထပ်အချိန်နှစ်ပတ်ပဲကျန်တော့တယ်ဘာလို့လဲဆိုရင်ဟောဒီ17လပိုင်း19ရက်နေ့ဟောဒီ17လပိုင်း19ရက်နေ့မှာနော်ဘရောင်းယာထူးဆေးပါးယာထူးဂိုးယာထူးနော်ယာထူးရတဲ့သူတွေကုမ္ပဏီပိုင်ရှင်နဲ့ဆုတက်ယူမှာကျွန်တော်ဘဝအခွင့်အလမ်းကိုကျွန်တော်အိတ်တင်တဲ့မှာကျွန်တော်ရခဲ့တာတိလားကျွန်တော်စေးဖိုင်ထဲမှာစားပြီးတော့မှဝင်လာတော့ expire ဘွဲကိုစားပြီးတက်ခွင့်ရတယ်ဘဝမှာလည်းငငယ်လေးတွေကစေးဖိုင်ဆက်လို့တော့အရန်တက်ငယ်တယ်ငငယ်လေးတွေကလည်းဘွဲရပညာတတ်ဖြစ်ရှင်တာစွတ်တက်ယူရှင်တာလေသခါမဆုံးမရဖို့ဘူး expire ဘွဲကိုတွားတော့သူများကုမ္ပဏီပိုင်ရှင်ကဘရောင်းညာထူရတယ်ဆိုရင်စင်ပေါ်မှာစုပ်ပေးတယ်လူတွေအများကြီးကအောက်ကနေကြည့်ပြီးတော့မှလက်ခုပ်တီးတယ်ကျွန်တော်လည်းပဲအောက်ကနေကြည့်တာပေါ့ကျွန်တော်ဆိုပြချင်တယ်ဟေးဘရောင်းရရင်အဲ့ဒီစင်ပေါ်တက်ရတယ်ပေါ့လေနောက်တစ်ချိန်လာရင်ငါအဲ့ဒီဘရောင်းရထုနဲ့ငါလာမယ်လို့တွေးတာနောက်တစ်ချိန် expire မှာအဲ့ဒီဘရောင်းရထုကို3လအကြာမှာရအောင်ယူပြီးအဲ့ဒီစင်ပေါ်ကိုရအောင်တက်ခဲ့တယ်ခင်ဗျာတော့ basic နဲ့လက်မှတ်က300ပတ်အရင်များလားနေ့စားလုံးရင်တရက်ခါလောက်ခါတော့မရှိဘူးနော်ကိုဘဝကိုအစုံအပြည့်ပေးမဲ့တန်ဖိုးတယ်အဲ့ဒီ300ဘက်ကိုကျွန်တော်ယူနေခဲ့တာဆက်ဆက်စမိုးစီဝါကကျွန်တော်ကိုဘက်ငွေ3တန်းကျော်ပြန်ပေးတယ်ခင်ဗျာကောင်းလားမော်ရတဲ့အမြန်ဝယ်တော့ပါလက်မှတ်ကကုန်တော့မယ်ကျွန်တော်ဆိုရင်ဟိုရက်ကအဆောင်ကြီးတွေအများကြီးဝယ်ပြလိုက်တာသူများတွေလည်းပဲအများကြီးဝယ်တယ်နော်ကိုမဝယ်ရသေးရင်အမြန်ဝယ်ပါဘာလို့လဲဆိုတော့ရက်ကလည်းအရန်ကတ်တဲ့အပြင်လက်မှတ်ကလည်းထုတ်တာလူရဲ့အကက်အတန်နဲ့အရန်နေလို့မြန်မြန်ဝယ်ဖို့တွေ့တိုက်တွန်းချင်ပါတယ်โอเคပါဆိုလို့ရှိရင်ဒါအားလုံးလည်းပဲနားလည်ပြီးသဘောပေါက်ပြီးလို့ယုံကြည်ပါတယ်ဆိုလို့ရှိရင်ဒီနေ့ရဲ့ business เนาะ why business တင်တာဒီမှာပဲနေကုန်းချုံမှာဖြစ်ပါတယ်တာဝန်ယူကိုပေးတဲ့ embassy ကျွန်တော်စင်ကာပူကတက်ခေါ်လာတာเนาะကယန်တိုင်ရင်သူလေးဖြစ်တဲ့ miss မြင်းမူကိုစင်ပေါ်ကိုပြန်လဲပြီးတော့မှဖိတ်ခေါ်ပါတယ်ခင်ဗျာ
Okay, go pinya ya le so da di ma be tha lo ya ma la she. Ma ya bo. Oh, ayan taw da bon da. Da so ye, di ka ne go ba chang si bwa ye lou ya da le so da go a ko lon ti cha bi ma ho bu la. Ma ya bo. A so, a so ye no di lo pinya ya go la bro tain cha pe re li ta ji twa let ko tan che che le ba she. Oh, ayan ma ji se ma re.哇哈不嘛继续你在了没打输人家了呗阿玛里打击对接受对嘛的输了杀了的股呗娘娘的一笔对咱们是 OK 但是没说这个的第四波也对口第四段比所以没说都该要变来都差不多了阿布拉西哎呀那么多呢他讲了怎么了第六啊第六四波也对口也是拉比起来对照怎么了第六第整个了呗变来比如啊变来比如东叉亚马呗七八的他说也不呢怎么了在第六第六呢是谁那个第马呗比松大概八比十家人们们那边说的那个女人阿龙的家人没有那些他说没说的第二天的那大的有吗啦被你哭了吗来信被你要来哦吼哎呀那么多了但是不能找不到被水流干了呗我那小哥要到那里过俺们要问了都要比较设定比如哭了被找不到就找你来怎么了哇你 training 是谁我就马上被收到给我们信